တိုးပေါ်ဆင့်အတိုးဝါနှစ်ထပ်တိုး compound interest ရတည်နှင်းကိုကောင်းကောင်းကြီးအသုံးပြုပါယခုလက်ငင်းပင်လင်ဆူဆောင်းတင်သည့်အဓိကအကြောင်းရင်းနဲ့ရက်ရှိပါသည်ပထမအကြောင်းရင်းမှာအရင်ကဆွေးနွေးခဲ့သည့်အတိုင်းယခုမျက်မှောက်တွင်စတင်ငွေစုရန်စင်ကြေများစွာပေးသက်သူတို့မှာနောက်အခါတွင်လည်းခက်ခဲနေလိမ့်မည်ဖြစ်သည်ယခုဖော်ပြမည်မှာချက်ချင်းလက်ငင်းငွေစုတင်သည့်ဒုတိယအကြောင်းရင်းဖြစ်ပါသည်ရဲမှဆော့ဆော့ဆူဆောင်းခြင်းသည်ကြီးမားသည့်အကျိုးရလတ်ထွက်ပေါ်စေသောအကြောင်းရင်းဖြစ်ပါသည်ငွေစုအစီအစဉ်ကိုအနေငယ်စော်ပြီးစတင်ခြင်းကြောင့်မိမိအတွက်အကျိုးအမြတ်ပိုမိုရရှိလာစေမည်ဖြစ်သည်ဥမာတစ်ခုကိုပေးရရင်အသက်20နှစ်မှ30အတွင်းမဖြစ်စလောက်လေးစုဆောင်းယုံဖြစ်လူငယ်တဦးသည်အငိမ့်စားယူသည့်အခါဒါနစုဆောင်းမှုတွင်များစွာတိုးပွားလာနိုင်ပါသည်အဆိုပါရှင်းနှစ်တာကာလအတွင်းဒေါ်လာ6000ဆွန်းဆွန်းလောက်အသုံးအစွဲလျှော့ပြီးစုဆောင်းယုံများဖြင့်အသက်69နှစ်အရွယ်အငိမ့်စားယူသည့်အချိန်တွင်မိမိပိုင်ဆိုင်မှု၌ဒေါ်လာ 35,300 ကျော်အလွယ်လေးထပ်ရနိုင်ပါသည်လက်ရှိငွေအနည်းငယ်ကိုအနာဂတ်တွင်အများကြီးတိုးပွားလာအောင်ပြောင်းလဲသည့်တော့ချက်မှာအတိုးပေါ်ဆင့်အတိုးစနစ်ဤစမ်းကြယ်မှုမှအကျိုးအမှတ်များအပြည့်ယူ၍တက်နိုင်သမျှစုဆောင်းမှုကိုစစောစတင်ခြင်းပင်ဖြစ်ပါသည်အတိုးပေါ်ဆင့်အတိုးကအစမ်းတကြယ်ကြီးတော့လည်းမဟုတ်ပါဘူးသို့သောတခါတရံတွင်စမ်းကြံနေပုံပေါ်သည်အတိုးပေါ်ဆင့်အတိုးအလုတ်လုတ်ပုံမှာရှင်းပြရန်လွယ်ကူတော်လဲရလတ်များကအံ့ဩစရာကောင်းလွန်ပါသည်အတိုးပေါ်ဆင့်အတိုးဆိုသည်မှာရရှိသည့်အတိုးပေါ်တွင်အတိုးဆင့်၍ဆင့်၍ရရှိခြင်းသာဖြစ်ပါသည်မိမိကယခုနှစ်ငွေပေါ်ရသည့်အတိုးကိုမတုံးဆွဲလျင်နောက်နှစ်တွင်လက်ရှိအရင်နှစ်အတိုးပေါ်တွင်အတိုးထပ်ပေါင်းလိုက်ခြင်းပင်ဖြစ်သည်နောက်နှစ်တွင်လည်းထို့သို့လှူဆောင်ခြင်းဖြင့်အတိုးတွင်အတိုးများဆက်လက်ရရှိမည်ဖြစ်ပါသည်။တာမန်ကြည့်တွင်တိတ်များသည့်ပုံမရှိချေ။အထူးသဖြင့်အစောပိုင်းနှစ်အနည်းငယ်အတွင်းမိမိစုဆောင်းမှုအပေါ်တွင်တိတိတသာတိုးလာမည်မဟုတ်ပေ။သို့သောတိတ်မကြခင်မှာပင်စုဆောင်းမှုမှာတိတာစွာစတင်ဖွံ့ဖြိုးလာပြီးအတိုးများလေလေတိုးပွားမှုမြန်လေလေဖြစ်သည်။အတိုးပေါ်ဆင့်အတိုးမှာနေများဖုံးလွှမ်းနေသည့်တောင်ပေါ်မှလိမ့်ဆင်းလာသည့်နင်းခဲတခဲကဲ့သို့ဖြစ်ပါသည်လိမ့်ဆင်းကာစားတွင်အရွယ်အစားကြီးထွားမှုနေကွေးမည်ဖြစ်သည်သို့သောနေများအနေငယ်စီကပ်၍တဖြည်းဖြည်းချင်းတိုးလာသည့်အခါအရွယ်တစကြီးလာပြီးခဏအကြာတွင်အလွန်ကြီးမားလာလိမ့်မည်ထို့နောက်အလင်းအမြန်ကြီးမားလာပြီးမိမိထံသို့တဲ့တဲ့ကြီးဝင်ရောက်ရိုက်ခတ်လာလိမ့်မည်ငွေစုအစီအစဉ်အားစောစစီစတင်ရသည့်အကြောင်းရင်းမှာအတိုးပေါ်ဆင့်အတိုးသည်ဖြည်းဖြည်းချင်းအရှိန်ယူရပြီးနောက်ပိုင်းတွင်အရှိန်မြန်လာသောကြောင့်ဖြစ်ပါသည်။အငိမ့်စားယူကနီးမှစုဆောင်းမှုပြုလျင်အငိမ့်စားချိန်ပိုင်ဆိုင်မှု၌များစွာအကျိုးသက်ရောက်မည်မဟုတ်ပေ။နည်းနည်းချင်းဖြင့်စောစစီစုဆောင်းခြင်းကသာလျှင်အကျိုးသက်ရောက်မှုကြီးမားပါသည်။တောင်အောင်ချင်နာကမှကပ်၍လိမ့်ဆင်းလာသောရေခဲမှာအချိန်အရှိန်သေးသွားသည့်အခါအရွယ်အစားတိတ်ကြီးကြီးမားမားဖြစ်နေမည်မဟုတ်ပေ။ထို့ကြောင့်ငွေစောစောဆဆုလျင်ရင်းစုဆောင်မှုများပွားလာရန်အချိန်ပို့ပေးရမည်ဖြစ်ပြီးမမြန်လဲစုဆောင်မှုအရွယ်ပမာဏကြီးထွားလာမည်ဖြစ်ပါသည်။ရိုးရိုးရှင်းရှင်းဥပမာတစ်ခုစဉ်းစားကြည့်ပါ။အသက်16နှစ်အရွယ်လူငယ်တဦးကစလိတ်တောက်တင့်မတောက်တင့်ချင့်ချိန်နေသည်ဆိုပါစို့။ထို့အခါထပ်တွင်စဉ်းစားစရာများစွာရှိပါသည်။ကျန်းမာရေးအကျိုးဆက်မှာအရေးကြီးသည့်စဉ်းစားစရာဖြစ်ပါသည်။ကျန်းမာရေးအပြင်ငွေကြေးကုန်ကြမှုမှာလည်းစိတ်လိတ်မတောက်တင်သည့်အကြောင်းတစ်ခုဖြစ်ပါသည်။ Secret တဘူးဈေးနှုန်းမှာတည်နေအများစုတွင် 9.85 ယန်းဒေါ်လာဝန်းကျင်ရှိသည်။ထို့ကြောင့်ဆယ်ကျော်သက်ရိုဂျာအနေဖြင့်စိတ်လိတ်မတောက်ခြင်းလျင်တရက်လျင်စိတ်လိတ်တဘူးတောက်သည်ဖြစ်လိမ့်မည်ဟုယူဆပါကတစ်နှစ်$1,380စုဆောင်နိုင်ပါလိမ့်မည်။အဆိုပါငွေကတနေ့နေရာတွင်အသုံးဆွဲမိအစားတနေ့လျင်900ရာခိုင်နှုန်းအကျိုးအများရသည့်ငွေကြေးဖောင်းပွားမှုကိုကာမိစေသောစုပေါင်းရင်းနှီးမြှုပ်နှံမှုရန်ငွေ mutual fund တွင်မြှုပ်နှံလိုက်သည်ဆိုပါစို့။ရော်ဂျာကသာထို့သို့10နှစ်ဆက်တိုင်စုဆောင်ထိန်းသိမ်းထားနိုင်ရင်သူ့အသက်26နှစ်ပြည့်သည့်အခါတွင်သူတွင်ဒေါ်လာ
13,900စုဆောင်းမိပြီးတိုးရင်းပေါင်းလိုက်ရင် $18,926 ဒေါ်လာစုဆောင်းမိပြီးဖြစ်ပါလိမ့်မည်အသေးအဖွဲဆွတ်လွတ်မှုတစ်ခုအတွက်အကျိုးရလာမှာမဆိုးလာပဲတကယ်တော့ရိုဂျာအတွက်အကျိုးရှိလာပါပြီသည်သို့သောရင်းရလက်မှာအကင်းသာရှိသေးသည်အတိုးပေါ်ဆင့်အတိုးမှာအကျိုးအမြတ်ကအစပြုတ်ယုံသာရှိသေးသည်ရောဂျာကသာအသက်26ရောက်သည့်အထိစူဆောင်းမှုအစီအစဉ်ကိုဆက်လက်လုပ်ဆောင်မည်ဆိုရင်သူသည်စူဆောင်းငွေ18,400ဒေါ်လာမှ96,164ဒေါ်လာအထိတိုးပွားလာမည်ဖြစ်သည်အသက်46အထိဆက်လက်စူဆောင်းသောဒေါ်လာ41,100မှ39,400ဒေါ်လာနီနီပွားများလာမည်ဖြစ်သည်ရောဂျာအသက်56ခုနှစ်တွင်သူသည်စုဆောင်းငွေဒေါ်လာ56,800မှ23,500ဒေါ်လာအထိကျော်ဝလာမည်ဖြစ်ပါသည်အသက်68နှစ်အရွယ်တွင်အငိမ့်သားယူသည့်အခါသူတွင်ဒေါ်လာ59,300နီးပါးရမည်ဖြစ်သည်သူ၏မူရင်းစုဆောင်းငွေဒေါ်လာ69,890မှအကျိုးခံစားရခြင်းဖြစ်သည်ထို့ကြောင့်စေလိတ်မတောက်ရန်ရွေးချယ်ခြင်းဖြင့်ရောဂျာသည်အငိမ့်စားရန်ပုံငွေဒေါ်လာ6သိန်းနီးပါးစုဆောင်းပေးလိမ့်မည်ယင်းကိန်းကနန်းကမျက်မှောက်ကာလတွင်ဝယ်ယူသုံးစွဲနိုင်သည့်ဒေါ်လာငွေပါဏဖြစ်ပါသည်ရောဂျာသည်အသက်16နှစ်မှ26နှစ်အထိစေလိတ်တောက်လာပြီး26နှစ်ရောက်မှစိတ်လိပ်ဖြတ်ပြီးတနည်းလျင် secret တပူးစာငွေစုဆောင်သည်ဟုပြောင်း၍စဉ်းစားကြည့်ပါစိတ်လိပ်ထက်တောက်လိုက်ရခြင်းမှာသူ့အတွက်ပိုပြီးကောင်းပြီးစုဆောင်မှုမှာလည်းအကျိုးရှိနေလိမ့်မည်ဖြစ်သည်ထို့သော10နှစ်မြောက်နောက်ကျသွားသည့်အတွက်သူ့အသက်68နှစ်အတွင်း56,300ဒေါ်လာမစုမီတော့ဘဲ39,400နီးပါးဒေါ်လာသာစုဆောင်မိမည်ဖြစ်သည်50နှစ်စာငွေစုဆောင်မှုအစီအစဉ်အား10နှစ်လောက်နောက်ကျသွားသဖြင့်ရောဂျာသည်အငိမ့်စားယူခြင်းတွင်ဒေါ်လာ3သိန်းနီးပါးဆုံးရှုံးသွားစေပါသည်စာကျင်အချက်အဖြစ်အချိန်နည်းနည်းပိုများအောင်သာစုဆောင်မယ်ဆိုရင်အတိုးပေါ်အဆင့်အတိုးကြောင့်ဉာဏ်တရက်ဉာဏ်လာသောတိုးပွားမှုမှအကျိုးကျေးဇူးများစွာရရှိနိုင်ပါသည်ဥပမာရောဂျာကသာသူ၏စုငွေအစီအစဉ်ကိုအသက်69နှစ်နောက်ပိုင်းမှာအငိမ့်စားယူ၍နနစ်ကျော်ခန့်အထိဆက်လက်စုဆောင်ခဲ့မည်ဆိုလျှင်သူ၏ယနေ့ခေတ်ငွေကြေးဝယ်ယူနိုင်စွမ်းဖြင့်ပြောရရင်ဒေါ်လာ9သိန်းနီးပါးပိုင်ဆိုင်လိမ့်မည်ဖြစ်သည်ဆိုရလျှင်စုဆောင်မှုကြာလာလေလေအတိုးပေါ်ဆင့်အတိုးကမိမိ၏ကြွယ်ဝမှုကိုတိုးပွားမှုပေးလေလေဖြစ်သည်ရောဂျာကသာကားအသစ်ဝယ်မစီးဘဲတပတ်ရစ်ကားဝယ်ယူခြင်းလမ်းဘေးဆက်ဆေးများမှတရေစာများအနေငယ်ဆော့ဆာခြင်းထိမထိုးခြင်းစသည့်အသေးအဖွဲခြွေတာမှုများထပ်လုပ်အုံးမည်ဆိုရင်သူအနာယူချိန်တွင်တန်ကနန်တို့မဟုတ်ထိုတက်ပင်ပို၍ပိုင်ဆိုင်နေမည်ဖြစ်ပါသည်သင်အငိမ့်စားယူချိန်တွင်ချက်ချင်းသာနေနိုင်ဖို့အတွက်ဘဝတစ်လျှောက်လုံးခါခါတီးတီးနေထိုင်စားတောက်သွားရမည်ဟုကျွန်တော်တို့ကဆိုလိုနေခြင်းမဟုတ်ပါအသက်ကြီးမှချမ်းသာပြီးဘဝတစ်လျှောက်လုံးချွတ်ချွတ်တက်တက်နေထိုင်စားတောက်ရမည်ဆိုရင်အဘယ်မှာအဘိဘယ်ရှိမည်နည်းကျွန်တော်တို့အလေးပေးပြောလို့ဒီမှာတာမန်လူများစွာတို့အနေဖြင့်ကောင်းကောင်းမွန်မွန်နေထိုင်စားတောက်ရင်အ ਨੇ အချင်းစုဆောင်းယုံများဖြင့်ကြီးမားသည့်အကျိုးကျေးဇူးများခံစားဆန်စားနိုင်သည်ကိုထောက်ပြလိုခြင်းဖြစ်ပါသည်အမှန်တော့စုဆောင်းရင်းနှီးမြုံနှံသူများသည်ထို့သို့မစုဆောင်းမရင်းနှီးသူများထက်ပိုမိုသုံးဆွဲလာနိုင်မည်ဖြစ်ပါသည်အနာယူခြင်းတွင်သို့မဟုတ်ထိုထက်ပင်သောတိကာလတွင်ရောကြသည်သူကြွယ်ဝမှုကိုစတင်သုံးဆွဲနိုင်ပြီးမဆုဆောင်ဘဲသုံးဆွဲခဲ့သည့်ထက်များစွာသာလွန်၍သုံးဆွဲနိုင်မည်ဖြစ်ပါသည်ထို့ကြောင့်ထိုသို့အကျိုးခံစားရရန်ငွေဆုဆောင်ခြင်းအားစောစောလှုပ်ဆောင်တင်ကြောင်းအနေငယ်စိတ်ရှိသိခံ၍ဆုဆောင်ငွေမှမြည်သည့်မြည်မြအကျိုးဖြစ်နိုင်သည်ကိုသိနာလေပြီအတိုးပေါ်အတိုးပေါ်ဆင့်အတိုးဤစွမ်းပကားကိုကောင်းကောင်းအတုံးချရန်သာလိုအပ်ပါသည်